ဆက်လက်ပြီးတော့ဆီယမားတို့ပြည်တော်စုမြန်မာနိုင်ငံကိုတိုင်းဒေသကြီးဘယ်နှခုပြည်နယ်ဘယ်နှခုเนาะပြည်တော်စုနယ်မြေနေနဲ့ဘလို့ဖွဲ့စည်းထားတယ်ဆိုတာကိုဒီနေ့မြေပုံလေးကြည့်ပြီးတော့လေ့လာကြရအောင်ဆီယမားတို့မြန်မာနိုင်ငံမှာပြည်နယ်ကြီးက9ခုတိုင်းဒေသကြီးက9ခုပြည်တော်နေပြည်တော်ပြည်တော်စုနယ်မြေကတစ်ခုနဲ့ဆီယမားတို့မြန်မာနိုင်ငံကိုဖွဲ့စည်းထားတယ်အဲ့တော့မြေပုံကြည့်လိုက်ကြအောင်ဒါတို့တမီးတို့ဒီမှာကယားပြည်နယ်ရှိတဲ့ကလေးတို့ကချင်းကယားဒီမှာကရင်ဒီမှာချင်းဒီမှာမွန်ဒီမှာရခိုင်ဒီမှာရှမ်းပြည်နယ်ဘယ်နှခုလဲ9ခုကျွန်တော်တို့တိုင်းဒေသကြီးတွေသွားကြအောင်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းတနင်္သာရီတိုင်းဒေသကြီးဆိုပြီးတော့တိုင်းဒေသကြီးကလည်း9ခုရှိတယ်။အဲ့ဒီမှာမှဒီနေပြည်တော်ပြည်ထောင်စုနယ်မြေဆိုပြီးတော့အားလုံးစုစုပေါင်း15ခုနော်တို့မြန်မာနိုင်ငံကိုခွဲပြီးတော့ဖွဲ့စည်းထားတယ်။အဲ့တော့ဆီယမားတို့မြန်မာနိုင်ငံမှာကနော်လူမျိုးပေါင်းစုံနေထိုင်တယ်။ကဲဘာလူမျိုးတွေနေထိုင်လဲ။နော်မြေပုံကြည့်လိုက်ကြရအောင်။ကချင်၊ကယား၊ကရင်၊ချင်းဗမာမွန်ရခိုင်ရှမ်းလူမျိုးစုကြီးအပါအဝင်လူမျိုးစုပေါင်းတရာကျော်ဆီယမားတို့ဟာဒီမြန်မာနိုင်ငံကြီးမှာစုပေါင်းနေထိုင်ကြတယ်เนาะအဲ့တော့ကလေးတို့ဒီမြေပုံကိုလေ့လာတဲ့အခါမှာဒီမှာเนาะမြေပုံညွှန်းတဲ့သင်္ကေတလေးရှိတယ်เนาะဒါမြောက်အရက်မြေပုံရဲ့အပေါ်ကိုမြောက်အရက်မြေပုံရဲ့အောက်ကိုတောင်အရက်ဟာရီလက်ရာဘက်ကိုအရှိအရက်ဟာရီလက်ဝဲဘက်ကိုဒါအနောက်အရက်ဒါမြေပုံတိုင်းမှာပထဝီမြေပုံတိုင်းမှာပါတာဒါအရက်မျက်နှာအညွန်းလို့ခေါ်တယ်နော်ပြန်ပြောမယ်တစ်ခါဆီယမားတို့မြန်မာနိုင်ငံကိုတိုင်းဒေသကြီး9ခုပြည်နယ်9ခုနေပြည်တော်ပြည်ထောင်စုနယ်မြေအပါအဝင်ဖွဲ့စည်းထားတယ်အဲ့ဒီမှာနေထိုင်တဲ့လူမျိုးတွေအဲ့ဒီမှာဆိုမြန်မာနိုင်ငံမှာနေထိုင်တဲ့လူမျိုးတွေကကချင်ကယားကရင်ချင်းဗမာမွန်ရခိုင်ရှမ်းနဲ့လူမျိုးစုပေါင်းတရာကျော်နေတယ်။ဒါပြီနော်။ဒါဆိုရင်ဆီယမားတို့ကဒီမြေပုံကိုလေ့လာပြီးတဲ့အခါဒီမေခွန်းလေးတွေဖြည့်ချကြရအောင်။နော်မေခွန်း1ကတဘာဝအပိုင်းကြီးများအလိုက်ပါဝင်သည့်ပြည်နယ်တိုင်းဒေသကြီးနဲ့ပြည်တော်စုနယ်မြေကိုရှာဖွေပြီးပေါ်ပြပါတဲ့တဘာဝအပိုင်းကြီးများအလိုက်ဆမတို့အရင်သင်ငန်းစာတော့ပြောထားပြီးပြီတဘာဝအပိုင်းကြီးဘယ်နှပိုင်းရှိလဲ၄ပိုင်းเนาะပထမဦးဆုံးကအရှိဘက်ကုန်းပြင်ဒေသအရှိဘက်ကုန်းပြင်ဒေသမှာပါဝင်တဲ့ပြည်နယ်တွေကြည့်ဒီမှာကချင်းရှမ်းကယားကရင်တနင်္သာရီတိုင်းဒေသကြီးဒါအရှိဘက်ကုန်းပြင်ဒေသမှာပါတယ်ပြည်နယ်တွေနောက်တစ်ခုအနောက်ဘက်เนาะတောင်တန်းဒေသမှာပါဝင်တဲ့ချင်းရခိုင်เนาะဒါအနောက်ဖက်နောက်တစ်ခုကမြောက်ဖက်မှာဆိုစကိုင်းတိုင်းဒေသကြီးเนาะမြမာနိုင်ငံအလယ်ပိုင်းကျိုင်ဝမ်းဒေသမှာပါဝင်တဲ့တိုင်းဒေသကြီးတွေကမန္တလေးတိုင်းနေပြည်တော်ပြည်ထောင်စုနယ်မြေမကွေးတိုင်းပဲခူးတိုင်းဒေသကြီးเนาะရန်ကုန်တိုင်းဒေသကြီးတို့ဖြစ်တယ်ကဲတော့မေကွန်းနှစ်ကိုကြည့်အောင်တင်းနေထိုင်သောပြည်နယ်သို့မဟုတ်တိုင်းဒေသကြီးသို့မဟုတ်ပြည်တော်စုနယ်မြေကိုဖော်ပြပါတဲ့မင်းတို့ဆရာမတို့ရန်ကုန်မြို့မှာနေထိုင်တဲ့လူတွေစမ်းချောင်းမြို့နယ်မှာနေထိုင်တဲ့ဗဟန်းမြို့နယ်မှာနေထိုင်တဲ့အလုံမြို့နယ်မှာနေထိုင်တဲ့เนาะလမ်းမတော်မှာနေထိုင်တဲ့လာသာမြို့နယ်မှာနေထိုင်တဲ့အဲ့ဒီမြို့နယ်တွေမှာနေထိုင်တဲ့လူတွေကဘယ်ဒေသကြီးမှာပါမလဲဆိုရင်ရန်ကုန်တိုင်းဒေသကြီးเนาะမော်ဘီကော်မူနောက်တစ်ခုကိုကတော့တောင်ကြီးမှာနေတယ်ဆိုရင်ဘယ်မှာပါမလဲရှမ်းပြည်နယ်ကိုကမြင်းချမ်းတို့ပုဂံတို့ညောင်ဦးတို့မှာနေတယ်ဆိုရင်မန္တလေးဒေသမန္တလေးတိုင်းဒေသကြီးထဲမှာပါဝင်တယ်เนาะကိုသည်တန်တွဲကိုကတော့နေတယ်ဆိုရင်ကိုနေထိုင်တဲ့ပြည်နယ်ကဘာပြည်နယ်တော့ရခိုင်ပြည်နယ်ပေါ့เนาะကိုကဒဝဲမှာနေကိုနေထိုင်တဲ့ဒေသကြီးကဘယ်မှာပါတယ်တနင်္သာရီတိုင်းဒေသကြီးမှာပါတယ်ဒါမှမဟုတ်ကိုနေတာကတက်ကိုမနေထိုင်နေဆိုရင်ကိုသည်နေပြည်တော်ပြည်ထောင်စုနယ်မြေမှာနေထိုင်တယ်လို့ကလေးတို့ဖြေရမယ်เนาะဒါကကိုဘသားကိုဖြေလို့ရတယ်ဒီတခါဆရာမတို့ကဘာကိုလေ့လာမလဲဆိုရင်
မြန်မာနိုင်ငံမှာနေထိုင်တဲ့လူဦးရေတွေဘယ်လောက်ရှိလဲဘယ်လိုတွေနေထိုင်ကြလဲเนาะနည်းသလားများသလားเนาะတိတ်သီးသလားအဲ့ဒါတွေကိုလေ့လာမယ်ဆမတို့မြန်မာနိုင်ငံကเนาะ2014ခုနှစ်အရเนาะလူဦးရေတန်းပေါင်း 51.4 သန်းနေထိုင်တယ်เนาะအဲ့တော့လူဆိုတာတနေရာနဲ့တနေရာနေထိုင်ခြင်းမတူဘူးအမဆရာမတို့ရန်ကုန်မြို့တိုက်ခန်းနေမှာဟိုဘက်ခန်းနဲ့ဒီဘက်ခန်းအကျယ်အဝန်းချင်းတော့တူတယ်ဟိုဘက်ခန်းကလူဦးရေ9ယောက်ဒီဘက်ခန်းကလူဦးရေ10ယောက်နေမယ်ဆိုရင်ဒီဘက်ကလူဦးရေများတယ်ဟိုဘက်ကလူဦးရေနည်းတယ်ဒါလူဦးရေအနည်းများမတူဘူးဆရာမတို့မြန်မာနိုင်ငံမှာလည်းဒီလိုပဲတနေရာနဲ့တနေရာလူဦးရေနေထိုင်တာတွေမတူဘူးเนาะဆရာမတို့ဟာဒီမြန်မာပြည်မြောက်ပိုင်းကချင်တို့เนาะဒီနားမှာစကိုင်းတိုင်းဒေသကြီးဒါဆိုနာကတောင်တန်းချင်းပြည်နယ်တို့เนาะဟာရီနာကရယာပြည်နယ်တို့ဆိုရင်တောင်ကုန်းတောင်တန်းထူတတ်တဲ့အတွေ့လူနေနေတယ်ဟောမြမပြည်အလဲဂျိုင်းဝမ်ဒေသဖြစ်တဲ့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးအေရာရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတို့ကြတော့လူနေများတယ်เนาะရန်ကုန်တိုင်းဒေသကြီးဆိုရင်လူနေတိတ်သီးတယ်များယုံနေမကောင်းအဲ့တော့ဒီမြေမျက်နာအတွင်ပြင်အနေထားပေါ်မူတည်ပြီးတော့လူနေထိုင်မှုတွေဟာလည်းကိုရဲပြသွားကဲဒီမှာကချင်ပြည်နယ်မှာ2014အရာလူဦးရေတန်းပေါင်း 1.68 တန်းเนาะအဲ့တော့လူနေသိသိမှုက1 စတူဒန့်ကီလိုမီတာမှာဘလောက်ပဲရှိ16ရောက်เนาะကယားမှာဆိုရင်ဒါလူဦးရေကြီးတက်တန်းတော့မပြည့်ဘူးเนาะ 0.18 တန်းပဲရှိလူနေသိသိမှုကစတူဒန့်ကီလိုမီတာ24ဆိုတော့တစ်စတူဒန့်ကီလိုမီတာမှာ16ရောက်နေတယ်နော်24ရောက်နေတယ်နော်ဒီဇရာကိုရှင်ကြည့်လိုက်ဒီမှာဆိုရင်ဆရာမတို့ရန်ကုန်တိုင်းမှာလူဦးရေဒါအသိသီးဆုံးပဲရန်ကုန်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပြီးရင်ဘယ်သူလူဦးရေသိသိမှုများလဲဆိုရင်ဆရာမတို့မန္တလေးတိုင်းဒေသကြီးနော်အဲ့တော့ဒါကဆရာမတို့ကစရင်ဇရာအရာပေါ်ပြလာဘာကရန်နဲ့ပေါ်ပြမယ်တွေ့လားဒါလေးကခလေးတို့ထင်တာမြင်တာအောင်လို့ background နဲ့ပေါ်ပြမယ်လူဦးရေအများဆုံးတွေ့လားရန်ကုန်တိုင်းဒေသကြီးပြီးရင် AR တိုင်းဒေသကြီးပြီးရင်မန္တလေးတိုင်းပြီးရင်စကိုင်းပြီးရင်ပဲခူးလူဦးရေအများဆုံးကဲလူဦးရေအ ਨੇ ဆုံးဘယ်ပြည်နယ်လဲဆိုရင်ဟာဒီမှာကယားပြည်နယ်နဲ့ချင်းပြည်နယ်ကယားထက်ချင်းကလူဦးရေပိုများတယ်ဒါပေမဲ့လူဦးရေနေကျဲသွားတာကြချင်းอ่ะဘာဖြစ်လို့လဲဆိုတော့ကရာသည်ဧရိယာကျယ်ဝင်းသေးတယ်ချင်းอ่ะဧရိယာကျယ်ဝင်းကျယ်တယ်လူဦးရေများပေမဲ့လူဦးရေသူကနဲတယ်ကျဲပါတယ်ဘာဖြစ်လို့ဆိုတော့တောင်တန်းဒေသအဖြစ်တဲ့အတွက်တနေရာနဲ့တနေရာသွားလာရေးခက်ခဲတယ်ဒါကြောင့်မလို့ချင်းပြည်နယ်ကလူဦးရေကျဲတယ်လို့ခေါ်တယ်နဲလဲနဲတယ်ကျဲလဲကျဲတယ်ဒါကတော့ကလေးတို့စတုံးထားရန်ဖြစ်တဲ့အတွက်ဒါကိုကြည့်ပြီးသိရမယ်ခလေးတို့ကိုရန်ဆယ်တန်းရောက်ရင်ဒီပုံလေးကိုကကိုတက်ချက်ပြီးတော့တွေ့ရမှာကဲဆရာမတို့လေးချင်ငန်းကိုသွားမယ်အောက်ပါတို့ကိုရှင်တွဲပါတဲ့မြန်မာနိုင်ငံရဲ့တည်နေရပေးထားတဲ့606 500စတူရန်ကီလိုမီတာ2051ကီလိုမီတာအရှေ့တောင်အာရှထိုင်းနိုင်ငံ638ကီလိုမီတာတည်နေရကိုမေးတဲ့အတွက်ဆရာမတို့ဘယ်လိုသွားမယ်အရင်သင်ခန်းစာမှာသင်ပြီးပြီမြန်မာနိုင်ငံပဲမှာရှိတော့အရှိတောင်အာရှမှာရှိတယ်ဒါကြောင့်သူနဲ့တွဲလိုက်ပြီမြန်မာနိုင်ငံရဲ့ area area ဆိုတာနဲ့ဆရာမတို့ဘာသိရ area သည် student ပါတယ်ဒါကြောင့်မြန်မာနိုင်ငံရဲ့ area သည် 6,000 student kilometer နဲ့တွဲမယ်နောက်တစ်ခုမြန်မာနိုင်ငံဤတောင်နှင်းမြောက်မြေပုံမှာကြည့်ပြီးပြီးပြီးရဲ့သင်ခန်းစာလည်းပြောပြီးပြီးတောင်နှင်းမြောက်နဲ့အရှိနဲ့အနောက်ကျယ်တောင်နှင်းမြောက်ကပိုရှည်တယ်ဒီမှာရှိတာ2052ကီလိုမီတာနဲ့938ကီလိုမီတာသူမေးထားတာကအရှေ့အနောက်အကျယ်အဲ့တော့အရှေ့အနောက်ဆိုရင်ဘာဖြစ်သွားလဲတိုးမယ်တောင်မြောက်ဆိုရင်ရှည်မယ်ဒါကြောင့်အရှေ့အနောက်အကျယ်ဆိုဆရာမတို့က938ကီလိုမီတာနဲ့တွဲပေးလိုက်မှာပေါ့နောက်တစ်ခုကမြန်မာနိုင်ငံဤတောင်နှင်းမြောက်ဩကီလိုမီတာနဲ့ပတ်သက်သူပဲကြံတော့တယ်နော်တောင်နှင်းမြောက်ရှည်ဒါကြောင့်မလို့ဆရာမတို့ကတောင်နှင်းမြောက်ကြတော့2052ကီလိုမီတာနဲ့တွဲပေးလိုက်မှာပေါ့ကဲကျန်တာကမြန်မာနိုင်ငံအိမ်နီးချင်းနိုင်ငံနဲ့ဘာနိုင်ငံလို့ထိုင်းနိုင်ငံအဲ့တော့ဒီချေရောထိုင်းနိုင်ငံနဲ့တွဲပေးလိုက်ပြီဒါဆိုရင်ဒ
ီချဲတို့ဒီလေးကျင်ကန်းလေးပြီးသွားပြီ။ပေါ်ပြပါနိုင်ငံများကြီးအမိများကိုတဲ့မြေပုံတွေဖြစ်ဆွက်ပါတဲ့။ကဲအိန္ဒိယနိုင်ငံ၊တရုတ်နိုင်ငံ၊လာအိုနိုင်ငံ၊ထိုင်းနိုင်ငံ၊ဘင်္ဂလားဒေ့ရှ်နိုင်ငံ။ကဲဆရာမတို့မြန်မာနိုင်ငံရဲ့အရှင်းနဲ့အရှင်းမြောက်ဘက်မှာရှိတဲ့တရုတ်နိုင်ငံကို1နော်။နောက်မြန်မာနိုင်ငံရဲ့အနောက်ဘက်မှာရှိတဲ့အိန္ဒိယနိုင်ငံဒီနားမှာရှိပါတယ်2နောက်တစ်ခု3အိန္ဒိယနဲ့ကပ်ရဲ့ဒါဘင်္ဂလားဒေ့ရှ်နော်။နောက်နံပါတ်4နော်မြန်မာနိုင်ငံရဲ့အရှေ့ဘက်မှာရှိတဲ့လာအိုနံပါတ်5ထိုင်းနိုင်ငံနော်သူပေးထားတဲ့နိုင်ငံလေးတွေကိုဆရာမတို့ကမြေပုံပေါ်မှာရေးပြအောင်ဒါဆိုတင်တင်ငန်းသာရသွားပြီဟိုနောက်လုပ်ငန်းသုံးဒီမြေပုံလေးကိုကြည့်ပြီးတော့တောင်တန်းနေမြစ်တွေအိုင်နေကျွန်းနေပင်လယ်တို့ကိုတဲ့မြေပုံပေါ်တွင်ပေါ်ပြပါတဲ့အမတ်စင်တိုင်းဖြစ်ဆွဲတဲ့သူကအမတ်စင်ပေးထားပြီးသားအမတ်စင်တစ်ကဘာကိုဖြေခိုင်းတာလဲတောင်တန်းတောင်နဲ့မြေပုံရှာအော်တွေ့ပြီเนาะဒါတောင်တန်းကိုနံပါတ်1နံပါတ်2ကဘာဖြစ်ခိုင်းတော့မြစ်ကျွန်တော်တို့မြစ်ကိုရှာပြီဒီမှာမြစ်ဒီမှာမြစ်ကလေးอ่ะเนาะပင်လယ်ထဲကိုစဉ်းမလဲဒါနံပါတ်1နောက်တစ်ခုကနံပါတ်3ကဘာရှာခိုင်းတော့အိုင်ကိုရှာလိုက်ပြီတော့ဒီမှာတွေ့ပါပြီအိုင်เนาะပြတ်တတရေလေးပြတ်တတလေးနဲ့เนาะရေပြအိုင်လေး3နောက်တစ်ခုဘာရှာခိုင်းလဲကျွန်းအော်ရေတွေပတ်လဲဝိုင်းရံနေတဲ့ကုန်းမြေလေးကျွန်းဒီမှာတွေ့ပြီနံပါတ်4နံပါတ်5ဘာရှာခိုင်းတော့ပင်လဲဒါကြီးကပင်လဲကြီးပေါ့နော်ဒါဆိုရပြီလားဒီလေးချင်ငန်းလေးလုပ်ငန်း3ဟာပြီးသွားပြီ